အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်အတော်ဖြစ်သူရဲ့ပေါမောမထိုင်ပြီးဖခင်ကလာရုံနေတဲ့သမီးလေးဘီလီယံရဲ့ဗီဒီယိုလေးကိုပြသလာတယ်တယောက်ဆောင်ဘီဘီမောင်ရဲ့အကြောင်းလေးပဲဖြစ်ပါတယ် ပြည်သူရဲ့ဘီလီယံလေးဆိုတာနဲ့ပြည်သူတွေချစ်ရအောင်မဲ့သမီးလေးတယောက်ပါဒါကလည်းဘေဘီမောင်တို့ရဲ့တူတွေတော့သမီးလေးပဲဖြစ်ပါတယ်ဖေဖေမေမေတို့တမကအကုန်လုံးရဲ့အချစ်တော်လေးဆိုရင်လည်းမမဘူးပေါ့ခင်ဗျာဒီတန်စီမောင်ကလည်းသူ့မလေးကိုချစ်မွားဖြစ်နေရတာပေါ့နော်ဒီနဲ့လည်းအမြဲတူတူတွေ့နေရပြီးတိတိကိုလည်းအချစ်တွေပေါ့ဟောလုံးပြတတ်တာပေါ့ခင်ဗျာဘုန်းကြီးလေးတွေဗီဒီယိုလေးတွေကိုလည
ဒီနေ့တူတူဖြတ်တန်းနေတာပဲဖြစ်ပါတယ်ဒီနေ့တူတူဖျားရှိကိုရင်တူကြီးနေအောင်ချက်ဖို့ကောင်းနေတာပေါ့ခင်ဗျာဘလောက်လောက်ချက်ဖို့ကောင်းနေလဲဆိုတာကတော့ဗီဒီယိုလေးကိုကြည့်ပြီးအားပေးသွားကြပါဦးခင်ဗျာ